ဟုတ်ကဲ့မင်္ဂလာပါကျမဆိုလို့ရှိရင်လက်ရှိမှာအိရှာမီဘုန်းနဲ့အသက်ရှင်နေထိုင်တဲ့အမျိုးသမီးများကိုရဲမှာအလုပ်လုပ်ကြနေတဲ့သူတူဖြစ်ပါတယ်အဲ2005ခုနှစ်ဆယ်လပိုင်းလောက်မှာသမီးလေးမွေးတဲ့အချိန်မှာဆေးရုံမှာဒီလိုမျိုးအိရှာမီဘုန်းရှိမှသိခဲ့ရပါတယ်ဒီလိုမျိုးသိခဲ့ရတဲ့နောက်အမျိုးသမီးတယောက်လည်းဖြစ်တယ်မိကိုအိရှင်မတယောက်လည်းဖြစ်တယ်အရှင်မီဘိုးကလည်းကူဆက်ခံရတဲ့အတွက်အခက်အခဲတွေအများကြီးရင်ဆိုင်ခဲ့ရပါတယ်။ဒါပြင်အခက်အခါတုန်းကဆိုလို့ရှိရင်ကလေးရချင်းပြေလို့ဈေးကန်းပြင်ပြခဲ့မယ်ဆိုရင်တော့ဆေးရုံဈေးကန်းတွေရဲ့အရှင်မီဘိုးရှိတဲ့သူတွေပေါ့အပြုမှုတွေပြောဆိုတွေဒါတွေနဲ့ခွဲခြားဆက်ဆံတာကိုလည်းညာစွာခံခဲ့ရပါတယ်။ပတ်ဝန်းကျင်မှာဆိုလို့ရှိရင်လည်းပြည်တင်ခဲ့ရတာတွေဆောင်းမပြောဆိုတာတွေလမ်းလျှောက်သွားရင်တော့မှကိုယ့်ကိုမကြတဲ့ကြာအိမ်နေတဲ့မိန်းမလို့ပြောဆိုတာတွေကိုခံခဲ့ရပါတယ်။ဒါတွေကိုချက်ချင်းပြအောင်လုပ်လို့မရပါဘူး။ဒီလိုခက်ခဲတွေရောပြောက်ဖို့ဆိုလို့ရှိရင်ကိုကအရင်ပြောင်းလဲရပါတယ်။ပြောင်းလဲပြရပါတယ်။ပတ်ဝန်းကျင်ရဲ့ခွဲခြားဆက်ဆံမှုတွေတုံ့ပြန်မှုတွေကိုပြန်တုံ့ပြန်ခြင်းမရှိဘဲနဲ့ကိုကျမ်းမာရေးကိုရဲ့အပြုမှုဒါတွေကိုဂရုတစိုက်နဲ့နေထိုင်ရပါခဲ့ရပါတယ်။ဘဝတူမျိုးသမီးတွေဘဝတူတွေအတွက်အနေပြည်ရဲ့ကောင်စလာဘဝအနေနဲ့လုပ်ငန်းခွင်မှာစတင်ဝင်ခဲ့တယ်။အဲဒီကနေမှတစင်ကိုလုပ်ငန်းခွင်ကရရှိလာတဲ့ပန်ဖလက်တွေအကြီးလေးတွေဒါလေးတွေကိုဝတ်ဆင်ပြတယ်လက်ဆောင်လေးတွေပေးတယ်ဒါမျိုးလေးတွေနဲ့မသိမသားလေးကိုပေါင်ဝင်းရှင်မောင်ကိုကိုရဲ့အနည်းဆက်ဆုံးသူတွေမှာကိုဒါမျိုးလေးတွေလုတ်ခဲ့တယ်ပေါ့နော်မိသားစုဝင်တွေအပေါ်မှာရောပေါ့အခုဆိုလို့ရှိရင်စက္ကန့်နှစ်တာကာလမှာကောင်းမွန်ဆုံးတဲ့စိတ်ငြိမ်စိတ်ထားတွေထားတယ်တမန်ရေကိုပိုကောင်းအောင်ခရူးဆိုင်တယ်ကိုဆိုရင်ပေါင်ဝင်းရှင်ရဲ့အတိမတ်ပြုနဲ့ရရှိသလိုမျိုးကိုဘွားသူတွေအတွက်အချိုးရှိတဲ့လှူဆောင်ချက်တွေမှာလည်းများစွာလုပ်လာနိုင်ပါတယ်ကျမကြီးတွေလည်းပုံမကောင်းမွန်လာခဲ့ရှိပါတယ်